ထိုင်းနိုင်ငံ၊ဟောင်ကောင်နဲ့မြန်မာနိုင်ငံတို့မှာအယောင်ရဆုံးနံပါတ်၁အဖြစ်ရပ်တည်လျက်ရှိတဲ့ Brands နှစ်သက်ရည်ဇန်နဝါရီလ25ရက်နေ့က YBS 20ရင်ပေါ်မှာခီးတဲ့အမျိုးသားနဲ့ခီးတဲ့အမျိုးသမီးတစုတို့အကြားအထင်များခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးအရေးယူဆောင်ရွက်မှုများပြုလုပ်သွားမယ်လို့ YBS 20ရင်လိုက်မှတာဝန်ရှိသူတဦးရဲ့ပြောကြားချက်အရသိရပါဗျ။ဖြစ်စဉ်မှာဇန်နဝါရီလ25ရက်နေ့မော်လယ်ပိုင်းအချိန်ခန့်က YBS 20ပေါ်၌အဆိုပါခီးတဲ့အမျိုးသမီးများနဲ့အမျိုးသားတို့တက်ရောက်စီးနင်းခဲ့ရမှတောင်ဝေးမှတ်တိုင်မှာဖြစ်ပွားခဲ့တယ်လို့ YBS ရန်ကုန် Service Page ကနေသိရပါဗျ။လက်ရှိဆောင်ရွက်မှုနဲ့ပတ်သက်ပြီး YBS 20ရင်လိုက်ရဲ့တာဝန်ရှိသူတဦးကအခုလိုပြောပါဗျ။ကုန်ဒီဘက်ကပါလို့နေလဲဆိုတော့ကျွန်တော် CCTV file ကိုယူပြီးတော့ yes ကမှမှုသွားပြင်နေပါတယ်ခင်ဗျာ။ control center ကနေယူတော့ CCTV file ကိုပေးလိုက်ပါတယ် yes ကောင်သွားတယ်လို့ပြောပါတယ်ဒါပဲကျွန်တော်သိပါတယ်ကဒီဖြစ်စဉ်နဲ့ပတ်သက်ပြီး YBS ရန်ကုန် survey page ရဲ့ CCTV မှတ်တမ်းဗီဒီယိုတွေကိုလည်းဇန်နဝါရီလ25ရက်နေ့ကဖော်ပြထားပါတယ်အမျိုးသမီးများအပေါ်ရိုင်းဆိုင်စွာပြုမှုပြောဆိုဆက်ဆံခဲ့တဲ့ CCTV မှတ်တမ်းမှာအမျိုးသားမှာမိမိရင်မောင်းနဲ့တည်ကျွမ်းမှုမရှိကြောင်းစစ်ဆေးချက်အရသိရှိခဲ့တယ်လို့ YBS 20ရင်းလိုက်မှပြန်ကြားစာမှာဖော်ပြထားပါတယ်။အဲ့ဒီအမျိုးသားကရင်မောင်းကိုလာရောက်စကားပြောနေခြင်းဖြစ်ပြီးအခုလိုဖြစ်ပွားခဲ့တဲ့အတွက်ခီးတဲ့အမျိုးသမီးတွေအနေနဲ့အမှုဖွင့်တိုင်ကြားလိုပါကအစွမ်းကုန်မှတ်တမ်းတွေနဲ့တကွလိုက်ပါကူညီဆောင်ရွက်ပေးသွားမယ်လို့ YBS 20ရင်းလိုက်ဖော်ပြရေးသားချက်အရသိရပါတယ်။ဒါ့အပြင် YBS 20ဝန်ထမ်းမဟုတ်တဲ့ခီးတဲ့အမျိုးသားရဲ့ပြုမှုပြောဆိုပုံမှာကော်မတီကုန်တိတ်ခါကြဆင်းစေဖို့ရည်ရွယ်ချက်ရှိရှိပြောဆိုခဲ့သည်ဟုထင်မှတ်တာကြောင့် YBS 20ရင်းလိုင်းကဆက်လက်အရေးယူဆောင်ရွက်သွားမယ်လို့သိရပါဗျ။